International ကကျွန်တော်အသက်22နှစ်အထက်ရှိရပါတယ်။ဟုတ်။အာသူကကျွန်တော်အသက်ကိုကတ်တက်ချက်မရှိဘူး။အရက်အမောင်းဒီကတော့ဒီဟိုဟာခြေဖျားထောက်လိုက်လို့ရှိရင်သူခြေဖျားနေပြီးတော့မှဒီလက်ထိပ်ဖျားအထိပေါ့နော်။သူအတိုင်းကြီးလေးရှိပါတယ်212 cm ဆိုတာ။အဲ့အတိုင်းပြည့်မီတဲ့ဟိုလူတိုင်းရှောက်လို့ရပါတယ်။ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာ platform ရဲ့အနာဂတ်စီစဉ်ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာဆိုလို့ရှိရင်တော့လေမောင်းလေမယ်ဖြစ်ခြင်းနဲ့လူငယ်တွေအတွက်ကိုဘယ်လိုမျိုးအချက်လက်တွေပြင်ဆင်ထားသင့်တယ်လဲဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့ဒီနေ့မှာဒါသက်ဆိုင်ရာပုဂ္ဂိုလ်ဦးနဲ့တွေ့ဆုံပြီးတော့မေးမြန်းပေးတော့မှာဖြစ်ပါရစေအဲ့တော့ဆရာမမင်္ဂလာပါရှင်မင်္ဂလာပါညီမလေးမင်္ဂလာပါဟုတ်မင်္ဂလာပါရှင်ဟုတ်ကဲ့ပါဆရာမနာမည်လေးချင်းမိတ်ဆက်ပေးပါအောင်ရှင်ဟုတ်ခိုင်းစွနိုင်ပါရှင်MATS သင်တန်းကျောင်းမှာ part time instructor လုပ်ပါတယ်။ဒီ MATS သင်တန်းကျောင်းဆိုရင် Department of Civil Aviation နေပြီးတော့မှအတိအမဲ့ပြုထားတဲ့ MATS ကျောင်းလေးပါရှင်ဟုတ်။ဟုတ်ကဲ့ပါညီမလေးကလည်းမိတ်ဆက်ပေးပါအောင်ရှင်။ဟုတ်မင်္ဂလာပါရှင်ညီမနာမည်ကဇလင်းနွေပါ။ဒီ MATS Aviation မှာ Cabin Crew Career Preparation နဲ့ပတ်သက်ပြီးတော့သင်တန်းတက်ရောက်ခဲ့တဲ့သင်တန်းသူတဦးပါရှင်။ဟုတ်ကဲ့ပါမင်္ဂလာပါအဲ့တော့ဆရာမကိုပထမဆုံးမေးစင်တယ်မေးခွန်းလေးရှိရပါတော့เนาะအဲ့ဒါကကြတော့ဒီလေးရင်မောင်းလေးရင်မဲဖြစ်ခြင်းနဲ့လူငယ်တွေအတွက်ပေါ့เนาะအဓိကလိုအပ်တဲ့အခြေခံအချက်တွေကဘာတွေဖြစ်မလဲဘာတွေပြင်ဆင်ထားသင့်တယ်လဲဆရာမအဲ့အကြောင်းလေးအရင်မျှဝေပြပါအောင်ရှင်ဟုတ်အဓိကကတော့ဟိုလေးရင်မောင်းမဲဖြစ်ခြင်းနဲ့လူတိုင်းကဟိုသူတတ်မှတ်တဲ့အသက်အရွယ်ပြည့်ရပါမယ်အရက်မောင်းပြည့်ရပါမယ်အဲ့တတ်မှတ်တဲ့စီကံချက်တွေပေါ့เนาะအဲ့အခြေခံလိုအပ်ချက်တွေပြည့်သွားပြီဆိုရင်တော့ဘာသာစကားကျွမ်းကျင်ရပါမယ်အထူးသဖြင့် English ပေါ့နော် other language အနေနဲ့ကိုကထပ်ပြီးတော့မှတက်ကြွနေဆိုရင်တော့ဒါပို့ပြီးတော့အခွင့်အရေးပိုများတာပေါ့ပြီးလို့ရှိရင်ဟိုချောင်းပင်းဖြစ်တဲ့ cheerful ဖြစ်တဲ့ personality ဖြစ်ရပါမယ်ဘာဖြစ်လို့လဲဆိုတော့ဒီဝန်ဆောင်မှုကိုပေးနေတဲ့လူပါပေါ့နော်ဟိုကြည်လိုက်တာနဲ့ all in one ပဲနဲ့ကိုက်ညီတဲ့သူရဲ့ personality ပေါ့ဟုတ်အဲ့အချက်တွေလိုအပ်ပါတယ်ဆရာ။အော်ဒါကတော့အခြေခံလိုအပ်ချက်ပေါ့နော်။ဟုတ်ကဲ့ပါညီမလေးကိုလည်းမေးချင်ပါတယ်။ညီမလေးကလည်းဒါလေးမဲတင်တန်းကိုဒါတက်ထားတဲ့သူတယောက်ဆိုတော့ပေါ့နော်။ဘလို့ဒီဘက်ကိုဒါခြေလန်းလန့်ဖြစ်သွားတာလေ။ညီမလေးရဲ့ရည်ရွယ်ချက်ကလေးကိုသိချင်ပါတယ်ရှင်။ဟုတ်ကဲ့ရှင်ဟုတ်။ဒီလေးရင်မောင်းမဲစပြီးတော့ဖြစ်ချင်ခဲ့တာပေါ့နော်။အဲ International Community ကိုလည်းအဲ deal လုပ်ရတာသဘောကျတယ်။ Customer Service Industry ကိုလည်းသဘောကျတယ်ဖြစ်တဲ့အတွက်ကြောင့်မလို့ညီမဒီ Cabin Crew Career ဘက်ကိုပြောင်းလာခဲ့တာပါ။ဟုတ်နောက်ထပ်မေးခြင်းနဲ့မေးခွန်းလေးရပါတော့ဒီဆရာမအနေနဲ့မြန်မာနိုင်ငံမှာပေါ့နော်ဖြစ်ချင်နေတဲ့လေယာဉ်မောင်းမဲဖြစ်ချင်နေတဲ့လူငယ်တွေအတွက်ကောဘယ်လို airline တွေမှာအလုပ်လုပ်လို့ရမလဲနောက်ပြီးတော့စီးနှင်းစည်းကမ်းတွေအနေနဲ့ကောဘယ်လိုမျိုးသတ်မှတ်ချက်လေးတွေရှိမလဲဆိုတာရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့လေကြောင်းလိုင်းတွေကတော့အဆုံးရှိပါတယ်ပြည်တွင်းရောဒီပါရောလေကြောင်းလိုင်းနှစ်ခုစလုံးကိုပေါ့နော် apply လုပ်ကြပါလို့ဟိုကိုကိုတိုင်း instructor လုပ်နေတဲ့အတွက်ကြောင့်မလို့ဟိုအားပေးပါတယ်ပြည်တွင်းလိန်ကြောင်းလိုင်းတွေကတော့ MEI MNNA ပြီးလို့ရှိရင် KKBZ မယင်နာဘုံအဲတန်လွဲအဲ့ဒီလိန်ကြောင်းလိုင်းတွေမှာရှောက်လို့ရတယ်ပေါ့နော်အဲရှောက်လို့ရတယ်ဟုတ်တယ်အဲ့အပြင်ကို5 star international airline တွေလည်းရှိတယ် Qatar တို့ Emirates တို့ Etihad တို့ Air Asia Vietjet တို့ပေါ့နော်နိုင်ငံတကာလူမျိုးတွေကိုဟိုခွင့်ပြုထားတာပေါ့เนาะလာပြီးတော့มาရှောက်ဖို့အတွက်ဟုတ်ပြီအဲ့ဒါဆိုရင်ပြည်တွင်းနဲ့ပြည်ပနဲ့လေကြောင်းလိုင်းတွေစီးပင်းတတ်မှတ်ချက်တရားဘာกว่าလဲဆိုရင်ပြည်တွင်းကတော့အသက်20နဲ့အထက်ပေါ့เนาะဟိုကြောင်းပြီးသည်ဖြစ်စေမယ်ပြီးသည်သည်ဖြစ်စေ apply လုပ်လို့ရတယ်အထူးသဖြင့်တော့ဟိုဆယ်တန်းအောင်ပြီးလို့ရှိရင်ရှောက်လို့ရတယ်ပေါ့เนาะအဲ international ကကျတော့အသက်20တနည်းအထက်ရှိရပါတယ်ဟုတ်သူကကျတော့အသက်ကိုကတ်တက်ချက်မရှိဘူးပြည်တွင်းကျတော့အသက်20နဲ့အစိတ်ကြအဲ့လိုမျိုးခေါ်တာ၄ပေါ့เนาะအဲ့ဒီဟာလေးပဲနည်းနည်း slightly different ဖြစ်ပါလိမ့်မယ်ကျန်တဲ့ဟိုဟာအရက်အမောင်းဒီကတော့ဒီဟိုဟာခြေဖျားထောက်လိုက်လို့ရှိရင်သူခြေဖျားနေပြီးတော့မှဒီလက်ထိပ်ဖျားအထိပေါ့နော်သူအတိုင်းကြီးလေးရှိပါတယ်212 cm ဆိုတာအဲ့အတိုင်းပြည့်မီတဲ့ဟိုလူတိုင်းရှောက်လို့ရပါတယ်အယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပေါ့နော်ပြီးလို့ရှိရင်ပြည်တွင်းကျတော့ဟို5ဘီနဲ့3 5ဘီ4အလောက်လောက်တော့သူကတောင်းဆိုပါတယ်ယောက်ျားလေးဆိုရင်တော့5ဘီ6အထက်အဲ့လိုမျိုးပေါ့နော်အကန့်တန့်ချက်ကလေးတွေကလွဲလို့ကျန်တဲ့ပညာရေးချင်းပြီးတော့ဘာသာ language ပေါ့နော်ဟိုဘာမိခင်ဘာသာစကားအပြင် language ဘယ်လောက်ပြောနိုင်လဲပေါ့ပြီးတော့ personality ပြီးရင်ပြင်မှုကရှင်ရမယ်လို့ရေကူးတက်ရမယ်လို့အဲ့ရဲ့ basic requirement လေးတွေကတော့အကုန်လုံးနှီးပါတော့တူပါတယ်အဲ့အတွက်ကြောင့်မလို့ဟိုဖြစ်ချင်တဲ့လူတိုင်းဒီပြည်တွင်းကောပြည်ပကော
ဟိုရှောက်လို့ရပါတယ်ဟုတ်ကဲ့ပါဒါဆရာမပြောခဲ့တဲ့အချက်လေးဒါအဓိကလိုအပ်တဲ့အချက်ပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့ပါနောက်တစ်ချက်ကညီမတို့ကဒီ ညီမလေးကိုတက်ရောက်ပြီးတော့လေးမယ်တယောက်ဖြစ်အောင်စူးစမ်းနေတဲ့သူတယောက်ဆိုတော့ပေါ့နော်အခုညီမလေးကြုံတွေ့နေရတဲ့အခက်အခဲတွေဆိုလို့ရှိရင်ဘာတွေရှိမလဲနောက်တက်လာမယ်ပေါ့နော်လေးမောင်းလေးမယ်ဖြစ်ချင်တဲ့သူတွေအတွက်ပေါ့ညီမလေးအနေနဲ့ဘာများတရားနေပြီးတော့အကြံပေးချင်တာများရှိအောင်လဲရှင့်ဟုတ်ကဲ့ရှင့်ဟုတ်ညီမအနေနဲ့ပေါ့နော်ဒီ career ဘက်ကို စာပြီးပြောင်းလာတဲ့အခါမှာပထမဆုံးကြုံတွေ့ရတာကတော့ဒီတင်တန်းရှာရရတယ်ပေါ့နော်ဟုတ်တင်တန်းရှာရတယ်ပြီးတော့ fair price ဖြစ်တဲ့ quality ကောင်းတဲ့တင်တန်းကိုညီမအနေနဲ့ရှာခဲ့ရတယ်အဲ့လိုမျိုးရှာခဲ့တဲ့အခါမှာလည်းဒီ MEDS တင်တန်းကြောင့်ညီမရှာတွေ့ပြီးတော့တက်ဖြစ်ခဲ့ရပေါ့နော်ဟုတ်နောက်တစ်ချက်ကကြတော့ညီမတို့ဆက်စားခြင်း phasing လုပ်ရတာက opportunity ရှာရတယ်အဲဒီညီမနိုင်ငံမှာရှိနေတဲ့ကလေးလေးအနေနဲ့ဒီ cabin crew career ဘက်ကိုပြောင်းချင်နေဆိုရင်အဲကိုယ့်အတွက်ပို့ပြီးတော့ opportunity များနိုင်မဲ့ environment မှာနေဖို့ပေါ့เนาะအဲအဲ့ဒါလေးကတော့အခက်အခဲလေးရှိနေပါတယ်အခုမှလေးရင်မောင်မယ်ဖြစ်ရှင်တဲ့သူလေးတွေပြင်ဆင်ထားဖို့ရာအတွက်ကကြတော့ဒီချက်ခုနကပြောသွားသလိုပဲဘာသာစကားပေါ့เนาะအဓိကအနေနဲ့ရ international language ဖြစ်တဲ့အင်္ဂလိပ်ကိုပို့ပြီးတော့ကျွမ်းကျွမ်းချင်ချင်ပြောတတ်စီဖို့လေ့ကျင့်ထားကြပါလက်လမ်းမီတလောက်လေ့လာထားပါ ပြီးတော့နောက်ထပ်အနေနဲ့ကိုယ့်ရဲ့အိမ်မက်တီကိုလည်းအမြဲတမ်းအဆက်မပြတ်အကောင့်ထဲပေါ်နိုင်အောင် environment လေးအကောင်းဆုံး environment မှာရှင်းသင်ကြပါလို့အကြံပေးခြင်ပါတယ်ရှင်ဟုတ်ကဲ့ပါညီမလေးအဲ့တော့ဆရာမကိုနောက်ထပ်မေးချင်တဲ့မေးခွန်းလေးရပါတော့ဒီဆရာမဒီတင် जा ပေးတဲ့အခါမှာရောတင် जा ရေးအပိုင်းနဲ့ပတ်သက်ပြီးတော့လေဒါဆရာမတည်တက်လောက်လေးဘယ်လိုမျိုးတင် जा ပေးနေလဲပေါ့နော်ညာပေးပါအောင်နောက်ပြီးတော့နောက်တစ်ချက်တင်ချင်တာကဒီလေးရင်ပေါ်ရောက်သွားတဲ့အထိဆရာမတို့ရဲ့အနောက်ကနေဘယ်လောက်ထိပံ့ပိုးပေးနေလဲပံ့ပိုးပေးတဲ့အကြောင်းလေးလည်းဒါနည်းနည်းတော့တခြားလောက်မျှဝေပေးပါအောင်ရှင်ဟုတ်ကဲ့ အင်တာဗျူးပရီပရေရှင်းကိုစ်ဆိုပြီးတော့နှစ်ခုရှိတယ်အဲ့နှစ်ခုစလုံးကတက်မယ်ဆိုလို့ရှိရင်တော့ဟိုရဒီပြတ်ပေါ့နော်တေချာပေါက်လေးပေါ်ရောက်အောင်ဟိုပတ်ဘူးကူညီနေပါတယ်တေချာပေးနေပါတယ်အင်တာဗျူးပရီပရေရှင်းကိုစ်ကကြတော့ဗာအဓိကတော့ဆိုတော့အင်တာဗျူးရှောက်မဲ့လူတွေပေါ့နော်ဖောင်တန်လိုက်ပြီးโอเคဟုတ်ပြီအဲ့တော့ကိုရှောက်မဲ့လေချောင်းလိုင်းကိုဘယ်လိုလေ့လာကြမလဲ ပြီးလို့ရှိရင်ကိုရှောက်တဲ့လေချောင်းလိုင်းမှာဘယ်လိုအဲကရက်ဖ်တိုက်တွေသူကအော်ပရေရှင်လုပ်နေသလဲအဲ့ဟိုစပေါ့နော်လေချောင်းလိုင်းရဲ့ history ပေါ့နော်ပြီးလို့ရှိရင်သူတို့ရဲ့ destination တွေကဘာတွေလဲပဲခီးစင်တွေသွားနေသလဲပေါ့အဲ့လိုအသေးစိတ်လေ့လာပြီးတော့အင်တာဗျူးသူတို့ရဲ့ airline နဲ့ alike သူတို့ interview process တစ်ခုနဲ့တစ်ခုမတူညီဘူးပေါ့နော်သူတို့တတ်မှတ်ချက်စီကန်းချက်တွေကန့်ညီရလား ပြီးလို့ရှိရင်ကိုကစီကန်းချက်နဲ့ကန့်ညီတယ်ဆိုရင်တော့မှအင်တာဗျူးဖြေတဲ့အချိန်မှာကိုကထိရအောင်ဖြေနိုင်အောင်သူတို့အကြောင်းလဲကိုကသိရမယ်အဲအဲ့လိုမျိုးပေါ့နော် interview process လေးသိလို့ရှိရင်လဲကိုကကော်ဖီတန်းရှိရှိနဲ့သူများထပ်ပို့ပြီးတော့ကျွမ်းကျင်ဟိုလင်းလင်းမြန်မြန်ကျွမ်းကျင်နဲ့အဲ့လိုမျိုးပေါ့နော်ဖြေနိုင်ဖို့ကိုဒါက provide လုပ်ပေးတဲ့တင်တန်းပေါ့နော်အဲကေဗင်ခရူးအင်္ဂလိပ်ထရိနင်ကြတော့ဘာလဲဆိုရင်သူကလုပ်ငန်းခွင့်သုံး လေးမောင်မဲတယောက်ရဲ့တနေ့တာပေါ့နော်လေးရင်အိယာထကစကလွယ်စပြီးတော့ပေါ့လေးရင်ပေါ်ကိုတက်သွားပြီးတော့လေးရင်ပေါ်ကနေစင်းတဲ့အချိန်အထိဟို aviation ဘဟုတုတာတွေပြီးလို့ရှင်ရှင်လေကြောင်းလိုင်းနဲ့ပတ်သက်တဲ့ဝဟာရာတွေပြီးလို့ရှင်ရင်ဟိုတိုင်းနိုင်ငံနဲ့တိုင်းနိုင်ငံဟို time different တွေမတူဘူးအချိန်တတ်မှတ်ချက်တွေမတူဘူးဖလိုင်းအဝါတွေမတူဘူးအဲဘာသာစကားတွေမတူဘူးအဲအိဟာမှာလေးရင်ပေါ်မှာကိုကြုံတွေ့နိုင်တဲ့ခီးတဲ့အမျိုးမျိုးနဲ့ပတ်သက်ပြီးတော့ဒီ service alike ကိုပေါ့နော်လက်တွေ့ကောစာတွေ့ကောတခါတည်းပဲလေ့ကျင့်ပြီးတော့လေဟို interview မှာလည်းသူကတခုခုမေးလာလို့ရှိရင်ဒီ knowledge ကတော့သိပြီးသား အဲ့လိုမျိုးပေါ့နော်အဲ့တော့တန်တန်းနှမျိုးနှစားနဲ့ဟုတ်သင်ချာပို့ချပြီးတော့ပတ်ဖို့ပါတယ်ဟုတ်ဟုတ်ကဲ့ပါညီမလေးအဲ့တော့ညီမလေးကိုနောက်ထပ်မေးချင်တဲ့မေးခွန်းတွေကဘာလေးလဲဆိုတော့ပေါ့နော်ဟိုအဓိကဒီညီမနိုင်ငံမှာလေးမောင်လေးမယ်ဖြစ်ချင်နေတဲ့လူတွေအများကြီးရှိတယ်အဲ့ညီမလေးကလည်းဒီတန်တန်းကိုဒါအခုဆိုလို့ရှိရင်တက်ရောက်နေတဲ့လူတွေတယောက်ဆိုတော့ပေါ့နော်အဓိကလေးမောင်
website personal requirement needy, physical requirement needy, a con longo, connect kindly las rao, sissy bido, go to a loo at a halli di wono, di a chain ya di de gala a drima, a pita ba, pita lu ya ba, eh, some yan shaman lidia jaro, di
personal requirement တွေရော mentally requirement တွေကိုကိုကအကုန်လုံးပြည့်မီပြီဆိုတာ ਨੇ ဒီပြည်ရင်းရောပြည်ပါရောလေချောင်းလိုင်းနေမှာအဲရှောက်လို့ရပါတယ်ဟိုပေါ့နော်အချိန်လေးယူပြီးတော့အဲဖြည်းဖြည်းချင်းစီစိတ်အေးနဲ့ကြိုးစားပြီးတော့ရှောက်ကြပါအရင်မလိုပါနဲ့လို့ညီမအနေနဲ့အကြံပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါညီမလေးအဲ့တော့ဒါဆီယမအနေနဲ့ရောနောက်ထပ်ပေါ့နော်ဒီလီမောင်ငယ်ပဲဖြစ်ချင်တဲ့လူကြီးတွေအတွက်ကိုတခြားဟောဗာမြန်ထပ်ဖြည့်ပြီးတော့အကြံပေးချင်တာမျိုးရှိပါအောင်လေရှင်ဟုတ်အကြံပေးချင်တာတော့လေကိုဖြစ်ချင်တယ်လို့ဟိုစိတ်ချယုံကြည်ပြီးတော့မှကိုဖြစ်ချင်တဲ့စံထားတာတိတ်ချပြီးဆိုရင်တော့ရအောင်လုပ်ဖို့တိုက်တွန်းလိုပါတယ်။ဘာလို့ဆိုရင်ကိုရန်ကလည်းလီမောင်ပဲဖြစ်ခဲ့တယ်ပြီးလို့ရှိရင်ကိုကပန်ပိုးလိုက်လို့တင် जा ပေးလိုက်လို့ဖြစ်သွားတဲ့အခုလောလောဆယ်နိုင်ငံတကာမှာဂေါ်ပြည်တွင်းလေချောင်းလိုင်းနေမှာရောလုံနေတဲ့ဟိုလေမောင်ပဲအများကြီးရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့အဲ့လိုလေမောင်ပဲအများကြီးကိုဝေးထုတ်ပေးချင်ပါတယ်ပန်ပိုးပေးချင်ပါသေးတယ်အဲ့အတွက်ကြောင့်မလို့ဘယ်တော့မှဟိုပေါ့နော်ကိုရဲ့အိမ်မက်စိတ်ကူအိမ်မက်ကိုလွယ်လွယ်တကူလက်မလျှော့ပါနဲ့ပေါ့နော်အားလေးပြောချင်ပါတယ်ဟုတ်โอเคပါဆီယမ်ဆီယမ်အနေနဲ့ကလည်းဒါတကယ်အပြင်မှာလင်းမယ်တယောက်အနေနဲ့ရက်တည်ခဲ့တဲ့သူတယောက်ဆိုတော့ဗောနော်ဒီလင်းပေါ်မှာကြုံတွေ့ခဲ့ရတဲ့ဆီယမ်ရဲ့အမှတ်တရတချို့ကိုမျှဝေပြီးပါဆိုလို့ရှင်ရောဘယ်အမှတ်တရလေးမျှဝေပြီးစင်ပါလဲရှင်ဟုတ်အမှတ်တရကတော့ဗောနော်ခီးတဲ့ကပြန်ပြီး appreciation လေးဟိုပေးတဲ့အမှတ်တရလေးတခုကိုမျှဝေချင်ပါတယ်အဲ့ဒီခီးစက်မှာအဲ့ခီးတဲ့ကဗောနော်သူကဟိုအမှတ်တကယ်တော့ဟိုသူ့မိသားစုထဲကတခုခုအဲ့လိုမျိုးအရေးပေါ်ဖြစ်လို့သွားလိုက်တယ်ပေါ့နော်။သူ့မျက်နှာမကောင်းဘူးကွာ။ဟိုချက်ချင်းတော့ recognize မဖြစ်ဘူးပေါ့နော်။အဲဒီလူတွေအများကြီးကို service ပေးရင်းနဲ့မှသူ့ကိုဘာလို့မျက်နှာမကောင်းတာနီးမကောင်းဖြစ်နေတာလားပေါ့။တခုခုများဟိုလင်းစည်းရချို့ဆိုလင်းစည်းရတာကြောက်တတ်တယ်လေ။တကယ်တော့သူ့ဟို family member တဲကသူ့အဖေကတော်တော်ကြီးကိုနီးမကောင်းဖြစ်နေပြီးတော့ဟို less ဟိုပါပေါ့နော်။အချိန်တိတ်မရတော့ဘူးဗောနော်ဒီတပတ်အတွင်းကိုဟိုအသက်ဆက်ရှိချင်မှလည်းရှိမှမရှိချင်အဲ့ feeling လေးနဲ့လာကြတော့သူ့ရဲ့မျက်နှာလေးကမကောင်းဘော့ဒါပေမဲ့ကိုကသူ့ကိုအဲ့လိုစကားပြောပေးတယ် service ကိုပို့ပြီးအထူးပြုစိုက်ပေးခဲ့ကြတော့သူနည်းနည်းစိတ်သက်သာရရသွားတာဗောနော်ပြီးလို့ရှိရင်အဲ့ဒီတုန်းက flight delay လေးဖြစ်နေတယ်ဖြစ်နေတော့သူကအိမ်ကိုအစောကြီးဒီမိသားစုရဲ့အော်ဘောနော်နာရီတောင်ဖြစ်သွားမဲ့အရေးကိုအမိတောင်ပြန်လာတာတော့မှ delay ဖြစ်နေတဲ့ဟာဆိုတော့သူတော်တော်စိတ်ဖိစီးနေတာဗောနော်ကိုကအဲ့မှာဟိုသူ့ဒေချာလေးထိတ်ခဲလှုပ်လိုက်တယ်တကယ်တော့ဘာရဲမဟုတ်ဘူး service ပေးနေရင်လည်းမှသူ့မျက်နှာမကောင်းလို့ကိုကသူ့ကိုစကားသမီးတံပြောပေးရဲ့အချိန်မှာသူ့အကြောင်းလေးသူကကိုကို sharing လုပ်ရတဲ့အတွက်နည်းနည်းစိတ်သက်သာရသွားတယ်ပြီးလို့ရှိရင်အဲ့လိုဗောနော်ကျေးဇူးတင်သွားတယ်ဗောနော်သူစိတ်မကောင်းဖြစ်နေတဲ့အဟာကိုကိုကဟိုသိပြီးတော့မှ queue site တဲ့အတွက်ကြောင့်သူတော်တော်ကြီးကိုဟိုကျန်တဲ့အချိန်ဆိုရင်တော့သူအလောက် queue site မှာမဟုတ်ဘူးဒါပေမဲ့သူ့ကိုစကားပြောပေးဖို့လူလိုအပ်နေတဲ့အချိန်မှာကိုကထိတ်ခဲလုံနိုင်တဲ့အတွက်ကြောင့်ဟိုဗောအရန်ကျေးဇူးတင်လို့အမေ comment letter မှာတော့မှပြောလို့ရှိရင်เนาะမိသားစုအတွက်စိတ်ပူနေတဲ့လူတောင်မှဟိုကိုကို comment letter ရေးပေးသွားတာဆိုတော့လေဟုတ်ဟုတ်အားလေးကကိုအလုတ်ကိုခုံယူစေတဲ့ moment လေးတခုပေါ့เนาะဟုတ်ဟုတ်ကဲ့ပါအဲ့တော့လေးမောင်ကြီးမယ်တယောက်ကလည်းခီးတဲ့လိုအပ်နေတဲ့အချိန်မှာဘေးနားမှာဒါရှိနေပြီလို့လိုအပ်တယ်ပေါ့เนาะဒါအရေးကြီးဆုံးချက်တစ်ခုလည်းမှလည်းပါမယ်လို့ထင်ပါတယ်ရှင်ဟုတ်ပါတယ်ဟုတ်ကဲ့ပါအဲ့တော့အခုလိုမျိုးလာပြီးတော့ဖြေချားပေးတဲ့ဒီဆရာမောင်ညီမလေးရောကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင်ပေါ့နော်ဒါလေးမောင်လေးမယ်ဖြစ်ချင်တဲ့လူငယ်တွေအတွက်ကိုဘယ်လိုမျိုးအချက်အလက်တွေစူးစမ်းပြင်ဆင်တင်တယ်ဆိုတဲ့အကြောင်းကိုဒီကနေ့မှာဒါဒီကအဲ့တဲ့နဲ့ဦးမြတ်ဒါတိတ်ဆုံပြီးတော့မိမြတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်အခုလိုမျိုးအစီအစဉ်လေးကိုကြည့်ရှုပေးခဲ့ကြတဲ့သူများအားလုံးကိုလည်းကျေးဇူးထူးပြီးရှိပါတယ်ရှင်